င်းနီပြည်နယ်မှာဖမ်းမိထားတဲ့တိုက်လေယာဉ်မှုကိုတရားရုံးမှာစစ်ဆေးရေးယူနိုင်ဖို့အမှုတည်ဆောက်နေပြီးကင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီရဲ့တရားစီရင်မှုနဲ့ဥပဒေကြောင်းအရပဲအမှုစစ်တာနဲ့စီရင်ချက်ချတာတွေလုပ်မှာလို့သိရပါတယ်။တီဟသတင်းပေးပို့ထားပါတယ်ရှင်။ပြီးခဲ့တဲ့2023နိုဝင်ဘာလတုန်းကကင်းနီပြည်နယ်မှာတော်လိုင်းတက်တည်ရဲ့ပြစ်ချမှုကြောင့်ပြက်ကျပြီးဖမ်းဆီးခံရရတဲ့အာဏာသိမ်းစစ်ကောင်စီရဲ့ကိန်းတိုက်လင်မှုကိုတရားရုံးမှာစစ်ဆေးရေးယူနိုင်ဖို့အမှုတည်ဆောက်နေစေဖြစ်ကြောင်းကင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IC ထွေထွေတွင်းမှုကုပလူတွေက DPP ကိုပြောပါရယ်ကိန်းတိုက်လင်ဟာပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကကင်းနီပြည်နယ်မှာဘုံကျဲတိုက်ခိုက်တာတွေလုပ်နေချိန်တော်လိုင်းတက်တည်ရဲ့ပြစ်ခတ်မှုကြောင့်ပြက်ကျသွားခဲ့ပြီးတော့တိုက်လေယာဉ်မှုဘုံဦးခိုင်တန်မိုးကိုတော့ပြီးခဲ့တဲ့နှစ်နိုဝင်ဘာလ19ရက်နေ့မှာဖမ်းမိခဲ့တာဖြစ်ပါတယ်။သူ့ကိုကင်းနီရပ်ဖတ်တရားရုံးမှာတရားစွဲဆိုနိုင်ဖို့အမှုတည်ဆောက်နေပြီးတေချာစစ်ဆေးပြီးမှတရားစွဲဆိုဖို့ပြင်ဆင်နေတယ်လို့လည်းသိရပါတယ်။လက်ရှိမှာတော့ခိုင်တန်မိုးဟာကြမ်းကြမ်းမှမှရှိနေတယ်လို့လည်းကုပလူတွေကဆက်ပြောပြပါတယ်။ဒီလင်မူဟောင်းခိုင်တန်မိုးရဲ့ကိစ္စကဒါကဟိုအမှုကြီးရပါဘောနော်။ဒါကြောင့်ဒီအမှုကိုတည်ဆောက်နေရတယ်နောက်ပြီးရင်ဒီခရိုင်တရားရုံးဘက်ကလည်းအစဉ်တင်ပြောင်းလဲလုပ်နေတဲ့နေသားမျိုးပေါ့နော်ဆိုတော့ process မှာပဲရှိပါသေးတယ်ဒါတရားစစ်ဆေးပြီးတော့မှဒီတရားစွဲတင်ဖို့ကိစ္စတွေလုပ်ဖို့လိုတဲ့အတွက်ကြောင့်အစဉ်အဆက်ပြင်ဆင်နေတဲ့နေသားမျိုးရှိနေတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီတရားစွဲမဲ့ process မှာပဲအမှုတည်ဆောက်တဲ့အနေထားမျိုးကပဲရှိနေပါသေးတယ်ပေါ့နော်ကြက်ကြက်မမာနဲ့ရှိနေပါလေဗျမြန်မာမှာစစ်တပ်အာဏာသိမ်းပြီးချိန်ကနေခု2024ဧပြီလအထိ3နှစ်ကျော်ကာလအတွင်းမှာစစ်ကောင်စီရဲ့တိုက်လေရင်တဲပုတ်လေရင်နဲ့ရဟတ်ရင်တွေ12စီးအထိပြတ်ကျခဲ့ပါတယ်အဲ့ဒီထဲကမှစစ်ကောင်စီရဲ့တိုက်လေရင်မှုတဦးသာအသက်ရှင်ကျန်ရပြီးသူ့ကိုလည်းတော်လိုင်းတက်တွေဘက်ကဖမ်းမိထားခဲ့တာပါသူ့ကိုမြို့သားညညရေးအစိုးရကောက်ွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ဖော်ပြရမှာလဲစစ်ကြောစဝတ်သားလို့သုံးလုံးဖော်ပြထားပါတယ်တိုက်လေမှုခိုင်တန်မှုကိုကင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီရဲ့တရားစီရင်မှုဥပဒေကြောင်းအရပဲအမှုစစ်တာနဲ့စီရင်ချက်ချတာတွေလုပ်မှာဖြစ်ပြီးအမျိုးသားညီညွတ်ရေးအစိုးရနဲ့လည်းတရားစီရင်ရေးမှာဆက်ဆက်မှုရှိနိုင်တယ်လို့ကုပလူရယ်ကဆိုပါတယ်ခိုင်တန်မှုကိစ္စကတော့ဒီကင်းနီရဲ့ဒီတရားစီရင်မှန်တိုင်းနဲ့ဒီဂျက်စီရင်မှန်တိုင်းအတိုင်းပဲပေါ့နော်သူတို့ဒီဥပဒေကြောင်းအရပဲတရားဆွဲဆိုတာတွေအမှုစစ်တာတွေစင်ချက်ချတာတွေကတော့လုပ်ဖို့ရှိတယ်ပေါ့နော်ဒီ NUG နဲ့ကတော့ဟိုတရားစီရင်မှန်တိုင်းဘက်ကတော့တစုံကြတော့ဟိုဆက်ဆက်မှုရှိကောင်းလည်းရှိနိုင်ပါတယ်ဟိုသို့တော့အခုထိကျွန်တော်တရားတာကတော့လုံတဲ့ဟာကဒီကင်းနီရဲ့တရားစီရင်မှန်တိုင်းနဲ့ပဲတွားဖို့ရှိတယ်ပေါ့နော်အနာသိင်းရတဲ့2021ခုနှစ်ကနေ2023နှစ်ကုန်ပိုင်းထိစစ်ကောင်စီရလေကြောင်းတိုက်ခိုက်မှု1652ခုလုပ်ခဲ့ပြီးဘာသာရေးဆောင်ုံ138ခုစာတင်ကျောင်း86ခုနဲ့စစ်ရုံ28ခုပျက်စီးခဲ့ရတယ်လို့ညလင်းသစ်သွေးဒနာအဖွဲ့ရဲ့မှတ်တမ်းတွေအရသိရပါတယ်ကျွန်တော်တီဟပါခင်ဗျာ